2022 2022 အောက်တိုဘာ 1 ရက်မှ အောက်တိုဘာ 8 ရက်အတွင်းပင်လယ်ရေကြောင်းနှင့်နယ်စပ်မှတဆင့်ပြည်ပသို့ပင်မျိုးစုံတင်ပို့မှုမှ ဒေါ်လာ 33 သန်းကျော်ရရှိခဲ့ကြောင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနမှသိရပါသည်။ 2022 2022 ဘန်နာရီနှင့် အောက်တိုဘာ 1 ရက်မှ အောက်တိုဘာ 8 ရက်အထိပြည်ပသို့ပင်မျိုးစုံတင်ပို့မှုအနေဖြင့်ပင်လယ်ရေကြောင်းမှ ဒေါ်လာ 38.539 သန်းနယ်စပ်မှဒေါ်လာ 38.689 သန်းဖြင့်စုစုပေါင်းဒေါ်လာ 33.489 ရရှိခဲ့ပါတယ်။အိန္ဒိယဆိုရမြန်မာနိုင်ငံမှမပဲတန်ချိန်2သိန်းခွဲနှင့်ပန်းစင်းငုံတန်ချိန်2သိန်းကို 20 ပုတ်ကလေးကကဏ္ဍမှာတဆင့်2022-2023ဘဏ္ဍာနှစ်မှာ2025-2026ဘဏ္ဍာနှစ်အထိတင်သွင်းရန်တနိုင်ငံ MOU လက်မှတ်ရေးထိုးခဲ့ကြောင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနမှသိရပါတယ်။မြန်မာနိုင်ငံမှအိန္ဒိယနိုင်ငံတို့အကြားမှတ်ပဲနှင့်ပန်းစင်းငုံရောင်းဝယ်မှုပူးပေါင်းဆောင်ရွက်မှုဆိုင်ရာနားလည်မှုစာချုပ်လာမှုကြောင့် G2G လက်မှတ်ရေးထိုးနိုင်ရန်2019မှစတင်နှစ်ဖက်အပြန်အလှန်ညှိနှိုင်းဆောင်ရွက်ခဲ့ကြပါတယ်။လက်ရှိအချိန်မှာမြန်မာနိုင်ငံနှင့်အိန္ဒိယနိုင်ငံတို့၏ ပေးထုတ်လုပ်မှုပမာဏနှင့်စားသုံးမှုလိုအပ်ချက်များအပေါ်မူတည်၍တနိုင်ငံသားမပေးနှင့်ပေးစင်းကုန်ကုန်သွယ်မှုကိုအပြည့်ရန်ရွေ၍မြန်မာနှင့်အိန္ဒိယတနိုင်ငံသား G2G အစီအစဉ်ဖြင့်မပေးနှင့်ပေးစင်းကုန်ရောင်းဝယ်မှုပူးပေါင်းဆောင်ရွက်ရေးဆိုင်ရာနားလည်မှုစာချုပ်လာကို2022ခုနှစ်ဇွန်လ10ရက်က2022အစိုးရမြောက်အကြားလက်မှတ်ရေးထိုးခဲ့ကြောင်းသိရပါတယ်။၎င်းနားလည်မှုစာချုပ်လာအရ2025-2026ဘဏ္ဍာနှစ်ဧပြီမှမတ်လအတွင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနမှသိရပါတယ်။